ဖြစ်ပါတယ်။ဒါ
ပါဘုရားရှင်ကျွန်တော်တို့ဒီနေ့ဒီကုသိုလ်ကိုပြုပြီးတော့ဒုက္ခကုသိုလ်ပေးပါမယ်အယုန်ယူလို့ရအောင်ဦးဇင်းတို့ဖြည့်ပြီးရင်တစ်ပိုင်းချင်းတစ်ပိုင်းချင်းဒုက္ခကုသိုလ်ပေးပါမယ် ဟံဓမ္မကတ္တ
ပါရီရောက်တော့တာ။ဟာဒီဟုတ်လား။
ยงจีเนี่ยตราเตียนเนี่ยเป็นปิสุทธิ์ไอ้ไส้บาเนี่ยปิสุทธิ์เนี่ยยงจีเนี่ยตราเตียนเนี่ยบาเนี่ยเป็นดุมฤทธิ์ทีนี้มาเนาะคงเป็นอย่างนี้บ่ไหนสิพระเจ้าของเราเนี่ยพี่น้องของเราเนี่ยพระญาณเอาอยู่ดิเพราะว่าตัณหามาตัณหาก็หมดอยู่ได้อยู่ได้มาเนี่ยพระองค์ยงจีเนี่ยเตียนก็ยงจีเนี่ยตราก็ยง
လိမ့်မယ်လို့ယရနာသုံးဌာန်နဲ့ကံကံရဲ့အကျိုးကိုပြတ်သားတဲ့ရှင်ကြီးရဲ့တရားတရားနဲ့ပဲသိသူပါလေဟုတ်လားဘုရားတော်တို့အလှမှာအာနာတို့လှူတာမပါဘူးကြောက်လို့လှူတာမပါဘူးရတနာကတရားနဲ့တရားမကောင်းလို့လူတာမျိုးမပါဘူးပြိဿစိုက်ပါလေးအလူခံမှုရောက်တာလို့လူတာမပါဘူးကဲဘုရားတော်တို့ရဲ့အလူမှာအဲ့ဒီဘူဝေပေါင်းတဲ့အကုန်လုံးလွတ်မသွားဘူးလားလွတ်ပါတယ်ဘုရားအာနာလို့လူလိုက်တာဘုရားတော်ရဲ့လက်မှာပဲတော့မှမရှိပါဘူးကြောက်ရွံ့လို့လူလိုက်တာဘုရားတော်ရဲ့လက်မှာပဲတော့မှမရှိပါဘူးမကောင်းတဲ့လို့လူလိုက်တာဘုရားတော်ရဲ့လက်မှာပဲတော့မှမရှိပါဘူးအေးခွဲရန်ကြလို့မလူခြင်းလူခြင်းနဲ့လူလိုက်တာဘုရားတော်ရဲ့လက်မှာမရှိပါဘူး။ဒါမြတ်စွာဘုရားတော်ရဲ့လက်မှာအဲ့ဓာရီမရှိပေမဲ့ရှိလိုက်တာဒီတစ်ခုကတော့ဘုရားတရားသံဃာယန္တာသုံးပါးနဲ့ကံကံရဲ့အကျိုးကိုပြက်ပြက်သားသားယုံကြည်ထားတဲ့တရားတရားကြတော့မရှိဘူးလား။ရှိပါတယ်ဘုရား။အေးဒီတော့ဒုပရိသတ်ကြီးနေ့တိုင်းနေ့တိုင်းအလှတစ်ခုတော့မလူဖြစ်ဘူးလား။ပါရဲ့ဘုရားအဲ့ဒီအလူတွေပြန်ပြီးတော့သုံးသက်ကြည်စမ်းဘာဒီဘုရားတော်တွေရှောင်ရှားကြတဲ့မကောင်းတတ်တဲ့အလူမျိုးတွေလူမိသနာအာနာလို့လူရတဲ့အလူတွေလူမိသနာကြောက်လို့လူရတဲ့အလူတွေလူမိသနာညံ့နာမကင်းအမကင်းကြောင့်နေဖြစ်လို့လူရတဲ့အလူတွေငါလူမိသနာစဉ်းစားဖို့မကောင်းဘူးလားကောင်းပါရဲ့ဘုရားလူတော့လူမနေဘူးလားလူပါရဲ့ဘုရားကိုလူနေတဲ့အလူဟာလူတတ်ရင်အကျိုးအများကြီးရသလောက်မလူတတ်တဲ့အခါကျတော့လူဤသားဟာအလကားသေးသေးရေသွုံပုံစံမျိုးတော့ဖြစ်မသွားဘူးလားဖြစ်သွားပါရဲ့ဘုရားကဲဒီတော့ဒုပ္ပိတပုဂ္ဂိုလ်ကိုစဉ်းစားအခုသံဃာရဏဆွမ်းကောင်းတာနဲ့လောင်းတာပေါ့လေသံဃာရဏဆွမ်းကောင်းတာမဟုတ်ဘဲနဲ့မိမိတခြားတခြားသောအလူတွေဝါဆိုသင်္ကန်းကတိသင်္ကန်းဆွမ်းသင်္ကန်းကြောင်းစီပစ္စည်းတွေပါအကုန်လုံးတူနေတဲ့အခါမှာပြိဿရအမှန်တိုင်းပြောကြည့်အမြဲတမ်းအလူတိုင်းကိုသုံးသက်ကြည့်တဲ့အခါဉာဏ်သုံးပါးနဲ့ကံကံရဲ့အကျိုးကိုပြတ်သားပြီးယုံကြည်တဲ့တရားတရားတစ်မျိုးတည်းနဲ့တူတဲ့အလူအကုန်လုံးဟောရင်ကြောက်လို့ရတာပါဘူးလားကြောက်လို့လူရတာမပါဘူးလားမပါပါဘူးခင်ဗျာကျွန်တော်တို့တအင်းကိုဘလောက်ကြတယ်ဗျို့ရုံးကိုအချိန်မီတာပို့ပါဆိုရင်ပြိဿရေပို့ပြီးတော့လှူသလားမလှူဘူးလားလှူနေတဲ့ပါဇက်မှာပြိဿရေသာဓုသာဓုမမင်းသားတွေလို့တို့အလှူဒါနတခုပြုဖြစ်တယ်တော့ကျမချမ်းသာပါစေလို့မေတ္တာပို့ပြီးတော့လှူသလားဒါမှမဟုတ်အမလီတော့တိဝပိတိဝတ်တစ်ခါမိတစ်ခါလှူခန်းခန်းနိုင်လွန်းနေလို့ပြောပြီးတော့လှူသလားကဲစဉ်းစားပဲလူတော့မလူရဘူးလားလူနေတဲ့လက်နဲ့လူနေတဲ့ပါဇက်မှာပွားစီပွားစီပြောပြီးတော့လူတာလားတကယ့်ကိုတာဓုခေါ်ပြီးတော့လူတာလားဓာတ်ခေါ်လူတာပါဗျာအမှန်တမ်းပြောချင်းတော့မလေးသေးဘာဖြစ်လို့လေးလိုက်ရင်တရားကဘာဆက်ဟောမှာမလို့တော့အမှန်ပြောမှအမောပြန်ပါဦးဟုတ်လားကဲပြိဿအဲ့ဒီအလူမျိုးတွေရောလောကမှာမရှိဘူးလားရှိပါရဲ့ဗျာဦးစင်းကရန်တိုက်ပြီလို့ပြောတာမဟုတ်ပါဘူးဥပမာလေးတစ်ခုပေါ့ကဲတအိမ်ကိုတရားကြတယ်မျိုးကျွန်တော်တို့ရက်ကွက်ကအင်ကြီးပေါင်းမလို့ရှိတော့ဘလောက်ထူရမှာဗေဒနာကိုအရောက်မနေရက်နေ့ထူရမှာလို့ပြောလာရင်ဝေးတရားတော့ပြိဿအသေးချာပေါ့မထွက်ဘူးလားဝေးတရားနဲ့တရားပေါ့ထူရတော့မယ်ဘုံမတိအောင်ဆောင်းနေလိုက်မယ်လို့နေရတဲ့တတိရောရှိမလားမရှိဘူးဟောနေရတဲ့တတိလည်းမရှိဘူးလှူလည်းလှူရတော့မယ်လှူပါပြီဆိုမှတော့မလူမဖြစ်သူကိုလှူရမှတော့အဲ့ဒီအချိန်မှာတရားတရားလေးဆွတ်လိုက်ရင်ကိုယ့်အတွက်အကျိုးမရှိဘူးလားရှိပါရဲ့ဗျာလှူတဲ့ပစ္စည်းကဘင်းကြီးပြန်တောင်းလို့ရလဲမရပါဘူးဗျာမရတော့ဘူးနောက်မှတာပြိတ္တေခွန်ကြီးတတိရောက်သွားတဲ့ပတ်စံကလတ်တတိရောက်တဲ့ပတ်စံချက်တော့လေဘယ်တော့မှပြန်မထွက်တော့ဟုတ်လားအဲ့တော့မိမိတရားလေးဆွတ်လွတ်လိုက်ပါရဲ့လူတာကပွက်စီပွက်စီပြောလူနေရင်ကုသိုလ်ရတဲ့အလူဖြစ်ပါမှာဖြစ်ပါဘူးဗျာဘုရားတော်တို့ကအဲ့ဒီလိုမျိုးကြောက်လို့လူတဲ့အလူဘယ်တော့မှမလုပ်ဘူးဟုတ်လားတခါတခါကျတော့ပြိတ္တရဲ့အာနာလို့လူရတဲ့အလူရောမရှိဘူးလားရှိပါတယ်ဗျာဒီတော့တော့ဘုန်းကြီးကျောင်းအပိကန်နေမလူရသေးဘူးလားအာနာမကောင်းကြီးဘုန်းကြီးကျောင်းသွားရင်တော့မျက်နှာမကောင်းကြီးကျောင်းကြီးဆောင်တဲ့ဖြစ်တယ်လဲဆိုပြိတ္တရဲ့အဲ့ဒီအလူကကျောင်းအကျိုးကိုအာယုံပြုလူတာလားဘုန်းကြီးအာနာလို့လူရတာဘုရားတော်ပါဗျာ
ဘယ်လိုပဲလာတာငါထားလိုက်တာနဲ့ဘုန်းကြီးကတော့ okay မသွားဘူးလားအမ်ပြိဿအိုကေသွားရင်အဲ့ okay အသိကြောက်စရာမလိုဘူးဟုတ်လားနိဗ္ဗာန်သာပြည့်စုံဟောတူပါဘုရားတာဂတ်သာဒီမှာမှာဘုရားပြင်ဟာတာဂတ်ကုန်ကြီးရိုးပြီးတော့မေတ္တာတွေပို့ပြီးတော့လူခံရမှာအဲသူကလည်းပဲအာနာလို့တူတာဆိုရင်ကိုယ်လည်းပဲအာနာလို့ယူလိုက်သူလည်းပါဖြစ်ဖို့ကဘာဖြစ်မှာလဲသို့တော်ပြိဿတင်ကြတာကတော့လာထားဘသူရသွားလဲဘုန်းကြီးရပါတာပဲဟုတ်လားအဲ့တော့အာနာလို့တူတဲ့အလူရောတူဘူးသေးလားတပည့်တော်လိုကြောင်းတော်လူတဲ့အခါနဲ့တခါတခါရှိတတ်ပါလေအာနာလို့လူရတဲ့အခါနဲ့တခါတခါရှိတတ်ပါလေတခါတခါမှအလူလို့နေတဲ့ပုဂ္ဂိုလ်တွေကမျက်နှာနာနေတဲ့အခါအမကြီးတို့နော်ဆွန်လောင်းအသင်ကနောက်တစ်ပတ်ကျရင်ဝတ်သားတော်ကုနေမှာမဟုတ်တော့ဖန်ပြီးရနေနေပြီပေကလိုင်းဆိုရင်တို့ကြဘုန်းကြီးတွေကမေတ္တာမပူပင်းနဲ့တုတ်ပိုင်းမင်းနဲ့တုတ်မမေဆိုတော့ဟမ်ကဲကဲအဲ့ဒါဆိုရင်ငါတို့လည်းမကောင်းတဲ့ပေါင်းဟင်လှူလိုက်ပါအောင်မယ်ဆိုတော့လှူတဲ့ကပြိဿရတန်ခါကိုရိပ်မှန်းလှူတာကမကောင်းတဲ့လို့လှူတာဟမ်စေသားတော့အလူတစ်ခုကလှူတတ်ဖို့မလိုဘူးလားလိုပါရဲ့ဗျာလှူတတ်ဖို့လိုတယ်အသေးချာဆုံးတစ်ခုကတော့ပြိဿလှူလိုက်ပြီဆိုရင်ကအာနာလိုလူလိုကြောက်လိုလူလိုမကောင်းတဲ့လိုလူလိုမျက်နာနာလိုလူလိုအေးကိုလန်းတော့ဘယ်တော့မှမျက်နာမငင်မခံဘူးကိုဘက24လမ်းတော့ခြောက်ရတော့တွေ့ထိုင်မိမှပေါ့ဆိုတဲ့ပြိဿအပြိုင်အစင်လှူတာရောမရှိဘူးလားရှိပါရဲ့ဗျာဘယ်လိုပဲလှူလို့သေချာတာကတော့ထွက်မသွားဘူးလားထွက်သွားပါရဲ့ဗျာထွက်သွားတယ်ပြိဿစဉ်းစားအဲ့ထွက်သွားတဲ့ဘုရားတရားတထောင်တထောင်တတိကဲပြိဿအလကားရတဲ့ပိုက်ဆံခေါ်ရတာဟုတ်ပါဘူးဗျာဒီဘုံမရှောင်းမိုးရွာမရှောင်းအရက်နဲ့ပဲမရှောင်းခေါ်ရင်မြန်မာနိုင်ငံမှာပဲအမရတဲ့အတွက်ကြောင့်နိုင်ငံရချအတိသွားပြီးတော့ရှာဖွေတဲ့တိုင်အောင်ကိုယ့်ရဲ့ခန္ဓာကိုယ်ကြီးကိုအသက်ချွေးသွေးရင်းပြီးတော့ရှာလာတဲ့ငွေကြီးတွေပြိဿလှူလိုက်တဲ့အလူဟာတရားလေးပဲဖြစ်ပါစေတန်ဖိုးမရှိဘူးလားရှိပါတယ်ဗျာတရားတစ်ထောင်တစ်ထောင်တသိန်းပြိဿရေကိုလှူလိုက်တဲ့အလူလေးဟာလှူပြီးတန်ဖိုးရှိတဲ့အကျိုးများတဲ့အလူလေးဆိုရင်ဖြည်းဖြည်းဖြစ်ဖို့ကောင်းလို့ရှိပါတယ်ဗျာအဲ့ဒီလိုမဟုတ်ဘဲနဲ့ခုနကပြောသလိုဝါစီဝါစီနဲ့အမလီမပေးလည်းမဖြစ်ဘူးတော့ဒိုးရင်ပဲချိန်ဆန္ဒပို့မှမသိဘူးတော့ကဲသွားရောပြိလိုက်ဆန်းဆိုပြီးတော့နည်းနည်းရောတင်းနဲ့ဝါစီဝါစီနဲ့လှူလိုက်ပြီးတော့ကုန်လေကုန်သေးတယ်အကျိုးလည်းမမြပါဘူးခင်ဗျာဒါကြောင့်ပြည့်တယ်ဆလမ်းမေးမှာစာလေးကြီးရတဲ့အဲအကြောင်းရဲ့ရဲ့ဘေးချရဲ့လမ်းပီးချရဲ့အဲခုလည်းအားကြောင့်လူရလူရတရားတရားလေးနဲ့လူရဟုတ်လားခွဲရန်ကြလို့လူလူကြောင့်လို့ပဲလူလူအာနာလို့ပဲလူလူမျက်နာနာလို့ပဲလူလူမကောင်းတဲ့လို့လူလူပဲလူပဲပေါ်လာပါစေအလူတခုမိမိရဲ့လက်ထဲမှာပြုရတော့မယ်လို့စိတ်ထဲမှာဝမ်းမြောက်ဝမ်းသာခံစားပြီးရင်ဘုရားကုန်တရားကုန်သံဃာကုန်အာယုံပြုပြီးတော့လှူလိုက်ပါဘုရားတရားသံဃာရဲ့တရားသုံးပါးရဲ့ကုန်ကိုအာယုံပြုပြီးတဲ့အချိန်ရောက်ရင်ငါပြုလိုက်တဲ့ဟောဒီကုသိုလ်ကံဒီငါရဲ့ဒီဘဝမှာလည်းကောင်းကျိုးကိုငါပြန်ရနိုင်တယ်ဘဝသံဃာမှာလည်းကောင်းကျိုးကိုငါပြန်ရနိုင်တယ်ဒါကြောင့်ယရနာသုံးပါးနဲ့ကံကံရဲ့အကျိုးကိုပြက်ပြက်သားသားယုံကြည်မှုထားပြီးတော့တရားတထောင်တထောင်တသိတသံငွေသင်္ချာကဏ္ဍကိုကြိုက်တယ်လို့ရည်မှန်းပြီးတော့လူစားမှာပြိဿရဲ့အဲ့ဒါဆိုရင်ဘသူနဲ့တူဘသူနဲ့တူသွားတယ်ဘယ်ဟန်းလုံးနဲ့တူသွားတယ်ခဲ့ပြိဿရဲ့ခရီးလောင်းဘက်ကိုလိုက်မလားမကြည်နဲ့ဘက်တဲ့ကိုလိုက်တယ်ဘရားလောင်းဘက်ကိုလိုက်ပါဘူးဒီပါလေဒါဘုရားလောင်းမျက်နှာလေးကြည့်ရဟုတ်လားဟမ်အဲ့တော့ပြိဿရေဘုရားလောင်းသူတော်ကောင်းကြီးတို့ရဲ့ငူငါချက်ထဲမှာအလူဒါနကိုပြုရင်နံပါတ်1ယုံကြည်မှုတရားတရားနဲ့ပြည့်လို့ရင်ဆိုတော့ဒီကရှိဒုဒကရမမောင်းသူတော်ကောင်းကြီးဟောဒီဝါရွေးဝါမဆွမ်းလောင်းတဲ့အချိန်ကစမိမိအိမ်မှာနေစဉ်လူနေတဲ့အလူတွေအကုန်လုံးမှာတရားတရားနဲ့လူမလားကျန်တဲ့အကြောင်းတွေနဲ့လူမလားတရားတရားနဲ့လူပါပါဘုရားတရားတရားနဲ့လူသိကြတာကတော့ဘသူရသွားတယ်ဘုန်းကြီးရပါတယ်အေးသိကြတာကတော့ဘုန်းကြီးရသွားတယ်ဘုန်းကြီးရသွားတဲ့ဘုန်းကြီးကသူ့တိလစင်ကြရင်သူ့ okay ယတနာမရှိဘူးသူ့တိလမစင်ကြရင်သူခံရလိမ့်မယ်ဘုန်းကြီးသွားပြီးတော့နောက်ကျောင်းနေမရှင်းတာတွေပြန်တွေးနေကိုယ့်အလူကလူပေးရတော့ပြိဿရဲ့ကုသိုလ်ပြတ်သွားတာမရှင်းဘူးလားပြတ်ပါဗျာဒီခါလေးရေရေရောနဲ့လူလူနဲ့ဘယ်တော့လူလဲအေးပြောရမှာတော့မကောင်းသေးအဲ့ဒီဘုန်းကြီးရော
သွားပြီးအိတ်နေတာပြီးတော့နှလုံးထိုးနေတယ်ဘောလုံးမွန်းလောင်းနေတယ်လို့သွားပြောလိုက်တယ်ဟုတ်လားမလီဒီမှာတော့လူရတယ်အဲ့လိုမှစီမလူပါဘူးဟဲ့ဆိုတော့ကဲလူပြီးသားကရသေးရဲ့လားမရပါဘူးခင်ဗျမိအိတ်တခါမနာဘူးလားမနာပါဘူးအဲပြိတ္တဘယ်တော့မှမဖြစ်သေးနဲ့ယုံကြည်မှုတရားတရားတစ်ခုပြက်ပြက်သားသားကဟေးအလူခံတဲ့ပုံပေါ်ထဲမှာအလူခံတစ်ချိန်လေးခွေးတော်ပါတဲ့အတွက်ခွေးပေါ်တော်စေတနာသုံးတယ်ပြက်ပြက်သားသားကလေးအကျိုးတစ်ခုတော့ရတဲ့အတွက်ကြောင့်ဘုရားသားတော်တန်ခါတော်အရှင်မြတ်ကြီးသူတို့ဘာသာသူတို့တိလပြည့်စုံပြည့်စုံမပြည့်စုံမပြည့်စုံတန်ခါကိုရင်မှပြီးတော့ငါထူတန်းလိုက်မယ်လို့ပြိတ္တရဲ့အကြောင်းနဲ့အကျိုးတွေအကုန်ခွာပြီးတော့ပြက်သားတဲ့တရားတရားနဲ့သူရင်တန်ဖို့မရဘူးရပါတယ်ခင်ဗျာ။ကြတယ်ဟုတ်လား။ပရိသတ်ရေမြတ်စွာဘုရားသာသနာတော်မြတ်ကြီးကလည်းတန်တန်ရှင်းရှင်းနဲ့တည်တတ်နေတဲ့နိုင်ငံခြေစဉ်ဝါလထေရဝါဒသာသနာရေးအတိုင်းတည်ရှိလာတဲ့ပရိယတိစာပေပိဋကသုံးပုံဤခင်ခါယဓမ္မကန္နာ7000ဓာတ်ကိုသင်ကြားပို့ကြားနေတဲ့သာသင်သာသနာတော်မြောင်မြတ်စွာရှိမယ်။ပฏิပတ်ဒီအကျင့်သာသနာကိုလက်တွေ့ကျင့်ကြားနေတော်မူကြတဲ့ပฏิပတ်ဒီဝန်ဆောင်သံဃာတော်အရှင်မြတ်တွေရှိမယ်။ဘယ်လိုအာယုံဘယ်လိုကိုယ်ကိုပဲပြုစမ်းပါစေ။ဟောဒီမြန်မာနိုင်ငံမှာတော့အာယုံပြုလို့ကောင်းတဲ့နိုင်ငံဘယ်မှာမှရှိပါဘူး။ဟုတ်လား။ဒါကြောင့်ကိုယ့်ရဲ့တရားတစ်ထောင်တစ်သောင်းတစ်သိစတဲ့ဟောဒီဝေဒီလေးတွေကိုစွန့်လွတ်တော်မယ်ဆိုရင်တရားကုံတရားကုံသံဃာကုံယန္နာသုံးပါးရဲ့ကုံနဲ့ကံနဲ့ကံရဲ့အကျိုးကိုပြက်ပြက်သားသားသဒ္ဒါတရားနဲ့လှူဒန်းလိုက်ရင်အာလောတို့ဓမ္မဆွေတော်မျိုးတော်လေးဒီဒါနရဲ့အကောင်းကျိုးဟာဘယ်တော့မှမလွတ်တော့ဘူးရဖို့ညာလေဟုတ်လားပြီးတော့ဒီနေရာမှာသာသနာ့ရေးတစ်ခုခိုင်မာတော့အောင်ထုတ်ပြန်နာတပိတတိကြီးဆိုရင်တို့ပြိတ္တမသိဘူးလားသိပါပါဘုရားဘယ်ဘယ်ရက်ွက်သား23ငန်းသာဟုတ်တယ်ခါချနေလဲဘာဖြစ်လို့23ငန်းသာဘာမှမြင်တော့မရဟုတ်လား24ငန်းနဲ့သူတို့24ငန်းသာဆိုပြီးတာ24ငန်းသာဖြစ်တော့ဟုတ်လားမြန်မာလူမျိုးကထင်ရှားလာရင်အမျိုးဆက်ရတာရတာမရှိဘူးလားရှိပါရဲ့ဗျာရဝန္တလာဆိုမစင်းသာရင်မာယကလာမစင်းသာနည်းနည်းအပွင့်တွေပါနေများလားဘိုးချုပ်ကြီးတွေပါဖြစ်လာတယ်သူရက်ွက်သားပေါ့အမလေးလမ်းထဲမှာတို့နဲ့အတူတူဟိုကနေပဲနေခဲ့တာဟုတ်လားမလေးအဲ့ကျတော့ဆွေမျိုးတွေဆက်လို့ကောင်းလိုက်တာဟုတ်လားအခုလည်းပဲအနာတပင်ရက်ွက်သားနဲ့ရှင်ရက်ွက်23နန်းတော့အောက်ဖို့ကိုအလင်းမို့ကိုအထက်ဟုတ်လားဇဏနာဟုတ်လားအနာတပင်ကြီးကလေဒီနေ့မြတ်စွာဘုရားကြောင်းရောက်သွားတဲ့အခါရသဘုရားကအနာတပင်တတိကြီးကိုမေးတယ်ဒါကတော့အလူဒါနတွေဖြူရတယ်ဒါကတော့စိတ်လက်ချမ်းမြေ့ဖို့ရှိရလားဆိုတော့အဲ့ဒီအချိန်မှာအနာတပင်ကလည်းလှူရင်းလှူရင်းနဲ့စီးပွားတွေရုပ်ရော့လာတဲ့အခါမှာအလူကပုံကတိုးတိုးလာတယ်လှူရတာကလည်းအင်းအားတစ်ပြေးပြေးချိန်လာတဲ့အခါမှာအကောင်းစားဝတ်သားရင်းနဲ့တစ်ခါလေထောက်ကထမင်းလှူနေတဲ့ဘဝကနေစကွဲထမင်းသာသာပုံရည်ရင်ခင်းမျိုးကိုလှူနေရတော့အနာတပိတ်ခင်ဗျာလှူတာလှူရတယ်အချမ်းကြီးဘိုးကြီးစားငါအလိုခံတော်မူကြတဲ့သံဃာတော်ရှင်မြတ်တွေလူခံတွေကြံတတဲ့စွမ်းနေပုံမေးနေရတယ်အင်းကောင်းတာတွေလွဲပြီးတော့ပုံရည်ရင်းကိုပုံမေးနေရတယ်ဒီခံစားရသူ့ရင်ထဲမှာကင်းနေတော့မြတ်စွာဘုရားမေးတဲ့အခါမှန်လားပါဗျာအလူကသာတော်လူခံပုဂ္ဂိုလ်မြောင်များစွာကလည်းနေစဉ်နေများတော်ဝါလို့တာနေကြပါနဲ့တပိတော်ရဲ့စေဝါဥစ္စာကလည်းအင်အားချိနဲ့လူနာတဲ့အခါခိုးစင်ကတပိတော်တလီသွားပြန်နေတဲ့ဝတ်သားလိုဟင်းမျိုးတွေနဲ့ထောပတ်တမင်းမျိုးတွေကိုလူရန်နိုင်ပေမဲ့ဒီကနေ့အချိန်အလူကန်နဲ့လူဝဲလိုက်ပတ်နိုင်အောင်မနေအင်အားယုံနေရတဲ့အတွက်ကြောင့်စကွဲတမင်းကိုရည်ရည်ဟင်းကိုသာတပိတော်လူရန်လို့နေရပါလေ။ဒါကြောင့်တပိတော်ရဲ့လူဝဲတွေညံ့တဲ့အတွက်တပိတော်မချမ်းမြေ့ဘူးခင်ဗျာပြိတ္တရေဘာတဲ့လဲချမ်းမြေ့ပါဘာဖြစ်လို့မချမ်းမြေ့လဲတူဝေဟုတ်တူညံ့ကဲဒုပ္ပိတ္တဟိုကျက်စီသမင်းတို့ထောပတ်သမင်းတို့ဝတ်သားဟင်းကျန်းတိုင်းတို့နဲ့လှူရတာနဲ့ရပိရင်နဲ့တို့စရာနဲ့လှူရတာဘယ်ဟာဝန်သာကျက်စီသမင်းတို့ကဝန်သာမလေးဝန်သာလိုက်တာပဲအဲ့ဒီလိုပဲဒီဘုသူစင်သာကကောင်းကောင်းစားခြင်းသလိုကောင်းကောင်းရောမလူခြင်းမို့လားလူခြင်းပါဗျာအလူခံတဲ့ဘုန်းကြီးရောပြိတ္တရေကောင်းတာကြိုက်မလားမကောင်းတာကြိုက်လားကောင်းတာကြိုက်ပါဗျာအမလီတီးကြလိုက်တဲ့စကားဟုတ်လားဘုန်းကြီးဆိုတာမျိုးကပြိတ္တရေကိုယ်တိုင်ကအလုံးမလုံးတာကောင်းတာနဲ့မကောင်းတာမှာကြိုက်တယ်ကောင်းတာကြိုက်တယ်ဒါပေမဲ့ဘာလူဘုန်းကြီးဆိုတာသာဓုတော့မခေါ်ဘူးလားဟုတ်ပါပါဗျာ
khore no prida mat ne tha ha la prong a sia ro yi da ba le tu so so le phomong bya phomong jai ka le jet ta paung hin ni ba bya kaung ne ta lu ta lu ta lu mu le lu sin ye wan ni ta u cha ba phomong bya di ni do phomong jai jai le wat ta paung hin ni ba bya kaung ne ta lu ta lu ta lu ha lu sin ye le wan myaw do di na ni le ku yin ni le u sin ni ya le mu le do sia do jet paung jai do jet ta hin na lu le wa paung jai do wat ta hin na le do le ka ti ya lu phit te ha la kyo lu kaung no chi ni le tani jan do sin ye le phomong bya da bi yo do tu mya lo jet ni wat ni ma lu nai lo aim ma chi ne mbi ni le ko lan ju bi lo mbi ni le to sia ba bya ဘုန်းကြီးရလည်းပဲအေးကောင်းနေကောင်းနေသာဓုသာဓုသာဓုမမလေးဘုံဘွားငါမပြီးလေကောင်းနေတယ်တော့အရင်ကအဲ့ဲ့သွားတော့ကိုယ်လေးတည်းဆရာဘုန်းဘာလို့မပြီးကောင်းနေလို့ဘွားပြောတယ်အဲ့ဘုန်းကအတည့်ရပွဲတော့မပြီးလေလားဘယ်နဲ့လို့မလဲသာဓုခန္ဓာပဲကွာငါလည်းကောင်းနေတာပြောတာငါကောင်းနေတာငါတည်ရဲ့ကွာမင်းတို့မတည်ဘူးအဲ့ဒါဆရာတော်ဘာလို့ဘွားပြောတာလဲမဟုတ်ဘူးကွာဝတ်သားတို့ကြက်သားတို့ကကောင်းနေဆိုတော့ငါလည်းစိတ်ပါလက်ပါတကယ်ကောင်းနေပြောတာမပြီးကောင်းနေဆိုတော့ငါရင်ထဲကကောင်းတာငါတည်တယ်စိတ်ညစ်ဖို့ကောင်းတာပြောတာကွာစင်ကြီးဘုကောင်းတာကိုငါပြောတာကွာအခုလည်းပြည့်တယ်ယောဂီတို့စီရလူတို့ရှင်ဘုန်းကြီးတွေမှကောင်းတယ်မှတ်တာတစ်သလုံးမှတ်တာဟာလားဟမ်ပဇွန်တို့တော့ဝတ်သားချက်သားလို့ဆိုရင်မပြောမလဲဖေတည်းကကောင်းတာလေရှင်ရှင်အားဟုတ်လားအာဟောဒီအာကလောင်းနေတာကိုကောင်းတာဟမ်ဒါကြောင့်ပြည့်တယ်အနာတပိန်သတိကြီးကတူတူရတဲ့ဆွမ်းနေဆွမ်းရင်းနေမြန်ကျင်းတဲ့အခါစိတ်မကောင်းတဲ့ကြောင့်ဘုရားရှောက်တော့ယေရှုဘုရားအားပေးတဲ့စကားလေးတစ်ခေါက်ဒုပိဒ္ဒအာယုပြုတည်နာတပိတတိကြီးရဲ့တရားတော်တတိကြီးဒီယေရှုဘုရားရဲ့သာသနာတွင်မှာတကယ့်သာသနာတော်ကိုကြည်ညိုစွာထမ်းဆောင်တော်မူနေကြတဲ့သံဃာတော်ရှင်မြတ်တွေကိုသံဃာကိုယိမ်းမှန်းပြီးတော့နေတိုင်းနေတိုင်းလူရနေတာဖြစ်ပါတယ်တရားတော်တဲ့သာသနာဘောင်မှာသာသနာတော်ကိုကြည်ညိုစွာထမ်းဆောင်လျော်မူကြတဲ့သံဃာကိုယိမ်းမှန်းလို့တရားတော်ရဲ့အလိုကနေ့စဉ်နေ့တိုင်းသကွဲတမင်းပုံရည်ရည်ကျမ်းတန်တဲ့အလိုတွေဖြစ်ခြင်းသလောက်ဖြစ်ပါစေတကယ်တမ်းကျတော့လူဝေဝုဒ္ဓကောင်းတာမကောင်းတာနူးညံ့တာကြံတန်းတာပဓာနာမဟုတ်ပါဘူးတရားတော်သတိမင်းရဲ့လူလိုက်တဲ့လူနာနာသည်ဘုရားတရားသံဃာရဲ့နာမည်သုံးပါးနဲ့ကံကံရဲ့အကျိုးကိုတကယ်ပြတ်သားစွာယုံကြည်ပြီးတော့သံဃာကိုယ်ကိုယိမ်းမှန်းလို့လူတိုင်းရဲ့နဲ့အကျိုးတရားကတော့နူးညံ့သိမ်မွေ့လာပါလေပြိဿယလူဝဲပစ္စည်းကပဒါနလားယုံကြည်မှုတရားတရားကပဒါနလားယုံကြည်မှုတရားတရားယုံကြည်မှုတရားတရားဟုတ်လားဒါကတော့သာသနာ့ဝိကာလအလို့နဲ့သာသနာ့ဘကာလအလို့ရဲ့အကျိုးဝေးကွာခြားကုန်လို့တကားတော်နာကြကြည်ညိုကြည့်ပါဦးတကားတော်တဲ့ငါဘုရားရှင်ကိုယ်တော်မြတ်အလောင်းတော်ဘုရားဝိနာမပုံနာကြီးဆိုတဲ့ဘုရားကိုရစေကာလတုန်းကအယံလေးမျက်နှာယရှိမျက်နှာမှာလာရောက်ကြတဲ့အလူကံပုဂ္ဂိုလ်တွေကို9နှစ်9နှစ်9ရက်တိုင်တိုင်နဲ့နေ့စဉ်မပြတ်အလူဒါနကောင်းမှုတွေပြုခဲ့ပါလေအလူတွေဘယ်လောက်ကြာကြာပြုခဲ့လဲ9နှစ်9ရက်တို့တော့ဝိရမပုံနာကြီးလှူတဲ့ကာလကိုကြည့်လိုက်တော့သာသနာဘကာလနဲ့ဘုရားရှင်သာသနာတွင်လေးကအလူမဟုတ်ဘူးလေပရိသတ်ဘာအလူဖြစ်သွားလဲသာသနာဘအလူသာသနာဘအလူဆိုတော့သီလစင်ကြယ်ပါမလားစင်ကြယ်ပါဘူးတန်ခါကိုအစ်စ်တွေရှာလို့ရပါမလားမရပါဘူးခင်ဗျာမရဘူးဟုတ်လားပရိသတ်ဘလောက်ဝမ်းမြောက်ပုံတော့အခုဒုဓမ္မဆွေတော်မျိုးတော်လေသာသနာအစ်စ်နဲ့တွေ့ကြုံမနေဘူးလားတွေ့ကြုံပါဘူးတန်ခါအစ်စ်နဲ့တွေ့ကြုံမနေဘူးလားတွေ့ကြုံပါဘူးကြုံနေတယ်ဒါကြောင့်ရှင်တော်မြတ်ဘုရားကအနာတပိသတိကြီးကိုအားပေးတယ်မူလိုက်တာကဒါကတော့အနာတပိနဲ့သာဗျာရှင်ကိုယ်တော်မြတ်ဝိလာမဘုံနာကြီးဖြစ်စေကာလတုန်းက9နှစ်9ရက်လူရန်ခဲ့တော်လေသာသနာ့ဘပုဂ္ဂိုလ်လေးကိုလူရန်ခဲ့တဲ့အလူဒါနဖြစ်တဲ့အတွက်ကြောင့်ယခုအချိန်သာဗျာရဲ့သာသနာထုံးကားနေတဲ့ကာလမျိုးမှာသောတာပန်တစ်ပါးကိုဆွမ်းတနက်လူရတဲ့ကောင်းကျိုးနဲ့ရှင်ပြင်းရင်သာသနာ့ဘကာလမှာလူလိုက်တဲ့အဲ့ဒီ9နှစ်9ရက်လူခဲ့တဲ့အလူဒါနသည်သောတာပန်သွန်တနတော်တန်ဖိုးမကြည့်ပါဘူးကဲပြိဿရေ9နှစ်9ရက်သာသနာ့ဘပုဂ္ဂိုလ်တွေကိုလှူခဲ့တဲ့အလူကြီးဟာသာသနာ့ဘင်းကသောတာပန်ဂုံရှိတော်မူတဲ့သံဃာတစ်ပါးကိုသွန်တနလှူရတဲ့ကောင်းကျိုးနဲ့
sin la ido, pega bien. Y de allá, a la hora de la masa de la violoría, a la niña, a la niña, y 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 a la niña,